မှာကျွန်တော်တို့ကစားမှာကြတော့တင်းကျန်တဲ့ပတ်သက်တဲ့ဂိမ်းတွေလို့တော့သိရမှာပေါ့နော်အဲ့တော့ဘာဂိမ်းမျိုးစားလဲဆိုတော့သိကြတာမသိသေးဘူးဘာဂိမ်းလာလားငါတို့ဖွဲ့ရတော့အကောင်းဆုံးရှင်းတိုင်း Ray ပဲ Fighting Fighting Okay တော့ငါတို့ဒါအဖွဲ့လည်းခွဲဝိုင်းဆိုတော့ဒါနာမည်သိမသိသေးဘူးဆိုတော့ငါတို့ဖွဲ့ရင်တော့စပြီးတော့မိတ်ဆက်လိုက်မယ်နော်ဘာကွာတော့ဒါအပြာတင်းကမိတ်ဆက်ပြပါမပူပူပါအားရပူပူပါငါချိန်ပူပါကျွန်တော်ဟင်းစီရတော့ကဟုတ်ကဲ့ပြေးဆက်ပါဦးဟုတ်ကဲ့ပြေးဆက်ပါဟုတ်ကဲ့ပြေးဆက်ပါအမမလည်းမညီမစလို့ပြီးပါမင်းတင်းလို့ပါအေးဟုတ်ပြီအဲ့တော့ဒီနေ့ကတော့ဒါကြတဲ့နဲ့ပတ်သက်တဲ့ဂိမ်းတွေပဲလာမှာတော့ငါလည်းတကြံမှုတွေလည်းဝင်နေပြီ။ငါဖွဲ့ရလူတွေလုံးဝအမှုအပြည့်ပဲနော်။ဟုတ်ကဲ့။အဲဒီနေ့ဘယ်လိုပဲကောင်း။အပြည့်ပဲ။ဟုတ်ကဲ့။အစင်းကြီးတွေ။အဲဆော့ရှုပ်လို့ရလား။ကြည့်ရတာ။အဲတော့တရားလူတွေကသွားရှုပ်လို့နှစ်ဖွဲ့ကွာ။ဒီနေ့ကနှစ်ဖွဲ့မှာတစ်ဖွဲ့ကတော့ရှုံးပါပဲ။အဲတော့နိုင်ရင်တော့ငါတို့ကလေးတိုက်ပါနော်။မင်းတို့စိတ်မဆိုးနဲ့။အဲအကုန်လုံးစိတ်မဆိုးနဲ့။ငါတို့နိုင်တာခံနိုင်ရှိဖို့။ဒါကလေးတိုက်ခံရှုံးတွေရတော့နိုင်နေပြန်လာမှာ။ဟုတ်ကဲ့။အစင်းပဲနော်။ဟုတ်ပါပြီပဲ။တော့ဆက်လာကြည့်အစားကောင်းမှအနောက်တည်ကြတော့ဒီနေ့ကအပိုင်ချရရမယ်နော်အားလုံးပဲအားလုံးတော့ကောင်းကောင်းကြတော့အားလုံးကြီးလိုက်ရအောင်ဖိုင်တင်ဖိုင်တင်ကိုယ်လက်ဖိုင်တင်ဖိုင်တင်ပါအားလုံးအားလုံးနိုင်ပါကြည့်ကြည့်လိုက်အဲ့တော့ဘာချန်နယ်တွေလည်းမသိဘူးငါတို့ဒါအရင်ဆုံးသွားပြီးတော့မှဘာလို့လဲဆိုတော့တော့ကြည့်ကြအောင် Let's go အချက်အမှတ်သားရှာဖွေတဲ့ကိုယ်စပြမျိုးများဖြစ်ထားတဲ့ရေငယ်ငယ်တွေပါစနေရီပွဲတော်အမှတ်သားများပါသည့်ဘောလုံးများနဲ့အမှတ်သားများမပါသည့်ဘောလုံးလုံးများကိုရောတက်ထားမှာဖြစ်ပါတယ်အပွဲတစ်ပွဲမှာရှင်ပြန်ပြည်သူတဦးစီကရေခဲတွင်းဝင်ရောက်ကတကြအမှတ်သားပါတဲ့ဘောလုံးများကိုစက္ကန့်20တွင်းရှာဖွေစင်ယူရမှာဖြစ်ပါတယ်တကြအမှတ်သားပါတော့ဘောလုံးတစ်လုံးအတွက်တမန်ရရှိမှာဖြစ်ပြီးမတဆိုင်သောဘောလုံးကိုစေယူပြီးပါကတလုံးရင်တပတ်အနှုတ်ခံရမှာဖြစ်ပါတယ်တမတ်ချင်တွင်တကြအမှတ်သားပါတော့ဘောလုံးအများဆုံးစုဆောင်းနိုင်သည့်ဖွဲ့မှာအနိုင်ရရှိမှာဖြစ်ပါတယ်ပြိုင်ပွဲစတင်5 4 3 2 1 Go对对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 
ရှင်းပြတဲ့ပွဲအပွင့်ပွဲမှာတိုင်ပွဲဝင်များရေပုံးကိုစင်ပါပြီးအတန်းလိုက်၈၀နောက်စင်ထိုင်နေရမှာဖြစ်ပါတယ်ရေလုံးလူမှာမိမိဘုံတွေကရေကိုလောက်မှရှိတော့အဖွင့်ဝင်တို့နောက်ပြန်နောက်ထည့်ပေးရမှာဖြစ်ပါတယ်ဘာဝင်စားသူအားလုံးကိုလည်းဝင်စီးထားပါလေဖြစ်ပါတယ်အပွင့်နှဖွဲ့စလုံးရှင်းများကိုရှင်းမနောက်သူအစစ်စစ်တဲဆောက်သွားရမှာဖြစ်ပြီးတမက်ချင်တွေရေအများဆုံးရရှိသည့်အဖွဲ့မှာအနိုင
Totale. Okay. ဟုတ်လားမနီးပါလားရှင်
你呀啦！波拉妈，你不要去！谁呀妈的嘛？妈，波拉妈妈的谁没有了？没有，波拉妈的没有。波拉妈的没有。被带回来了。怕我来了，我带你带回来。谁呀？带你吗？带你吗？带你。带你去了吗？带你。我啊，帮我。我们来帮我。不管。捧爆你的啊！啊，捧爆你的！哎，哪里不记得？在哪里？在哪里？我来接吧。我也是吧。你这边呢？哎，把路来走，别来跑，回来吧。One, two, three, we win！ 哎呦，啊，懂了。哪里不记得？看来不笑呢，哪里不记得？不笑吧，我。对呀，对对对。OK， 特别好，快点咯 ，OK， 快点咯，快点咯 ，OK， 快点来。အတာပန်းဥထုတ်တယ်ခွေအတာပန်းဥပြုလို့ရတဲ့အကျွဲ့များအပွင့်များပန်းများကိုအမျိုးအစားများစွာစုံလင်အောင်တန်းစီပြီးသပွဲကုန်ပေါ်မှာတင်ထားပေးမှာဖြစ်ပါတယ်အဖွဲနှစ်ဖွဲမှာရှင်းပြန်သူအားလုံးကဂရင်းဝဲလုတ်ကိုစီယူဆောင်တာအတာဥပြုလို့ရတဲ့မှန်ကန်တင့်တော်သောအတာပန်းများကိုရွေးယူအသုံးပြုရမှာဖြစ်ပါတယ်အတာဥပြုလို့ရမှာနေ့နဲ့တွဲဆက်မှုမှန်ကန်ပြည့်စုံရမှာဖြစ်ပါတယ်တမချေ9မိနစ်တွင်မှန်ကန်သောအတာဥများအများဆုံးရရှိသည့်အဖွဲမှာအနိုင်ရရှိမှာဖြစ်ပါတယ်တွင်ပွဲစတင်5 4 3 2 1 GO你把钱啊，哇，好鱼啊，在这在这。你看了，好，你查来说，喏。买来摆嘛嘛，喏。给，你来查一下，有几条？给。啊，所以，所以，我们来比赛没？来比赛嘛。我们有得分，这边得分多少？你们得分多少？多少？这边你进了没？多了。到处地方对的，给啊！另外上面欧巴比，你了，干果，干果吧，干果，你了，干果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 ，大干果了，好点了，干果，阿水，加拿大比啊，一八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 ，送你，来来来，这边那个，送外的，哎，在哪路？在哪路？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 阿叔，几回你都冲坏了，还没吃完，冲坏了，快点，阿叔，冲坏了，阿老叔，冲坏了，老搞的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 ，老
你老外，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 你老
ဘယ်လိုလဲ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 အမရတယ်ဟာအမရတယ်တော်ပြီတော်ပြီလာပါဘုရားဥပမာရကြတယ်ဘာတော်သေးလားအာဘာချင်းနေလဲဘာချင်းနေလဲညုံတာလေဒီက300တောင်လောက်ခဲ့လေဒုက္ခအဲမလဲဘာဘာလဲဟုတ်ပါတယ်။ဟုတ်ပါတယ်။ဒီဘာပြည်ဒါတည့်ရပဲရှိသေးတယ်ဆိုတော့အများကြီးကြိုးစားကြရသေးတယ်เนาะအဲ့တော့ဒီနေ့ကတော့ဒါ Window We are the Window ။ဟာဒီနေ့တော့ဝင်တာပဲအဲ့တော့နောက်နေ့တော့ဝင်တာကတော့ကိုရီဝင်ပြ။ Okay စောင့်ကြည့်ပဲ။ကဲ fight နေပါနေเนาะ fight နေတော့ fight နေ။ 1 2 3 4 Yes အဘူလာပဲ။နောက်တစ်ပတ်ပါဘာကြီးဘလို့ဆိုရမလဲဘယ်လိုလဲဆိုတာဟုတ်ကြပြန်ကြုံးเนาะโอเคโอเคစောင်းမယ်เนาะဖိုင်နေဖိုင်နေဖိုင်နေ